ဒီဇိုင်းပုံစံအသစ်နဲ့မခုနာကော်ဖီအကောင်းဆုံးကော်ဖီစီတွေကိုအခေချင်းနည်းပညာနဲ့ထုတ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့ချက်ခံလိုက်သလိုပြည့်ပြည့်စုံမရှိပဲအရေးသွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီတစ်စိတ်ချင်းစီရဲ့ထူးခြားရတာမခုနာ။မတ်တရား 24နဲ့မူဖွင့်ထားတယ်လို့ပြောသားတွေကဆိုပါတယ်။ဒီလိုရဲ့နေနေကိုဝင်ရောက်ပြီးတော့သူတို့ချန်စီကိုသူတွေဝင်ပြီးအင်ဂျယ်လေးတွေနားဒီပေါ်တော့ဒါရောက်ပြီးသူတို့လည်းခွင့်တောင်းခြင်းလည်းမရှိဘူးပေါ့။အဲ့လာပြီးတော့သူတို့ဘာလုပ်မယ်ညာလုပ်မယ်ပြောပြီးအတီးခွင့်မတောင်းဘူးလို့ဇူးဝင်လာပြီးတော့အတန်းတက်ပုံတွေရိုက်တယ်ပေါ့။ပြီးတော့ပြောသွားပြီးလေအဲ့သူတို့အဲ့ဒီဒီဇင်ဘာညာဒီတမတ်တ
သွားသေးတယ်လို့ပြောတာပဲကျွန်တော်ကကျွန်တော်သိတာတော့ဆက်ဆက်တဲ့လူတွေပဲကျွန်တော်သိတာကတော့ကြီးခဲ့တဲ့ရပိုင်းကဝေတောင်ကျေးရွာကအိမ်တွေထဲကိုအရက်ဝတ်တွေဝတ်ထားတဲ့တက်မတော်သား၃ဦးနဲ့တက်မတော်ကတာဝန်ပေးထားတဲ့ညောင်ဝန်းကျေးရွာသား၃ဦးတို့ဟာအမှုရင်ဆိုင်နေရာဆဲတောင်သူတွေရဲ့နေအိမ်တွေထဲကိုဝင်ရောက်ပြီးဓာတ်ပုံရိုက်တာမြေတိုင်းနာနဲ့နေအိမ်ကနေဖယ်မပြီးရင်ထောင်ကျမယ်လို့ပြောဆိုတာတွေကိုလှုပ်ဆောင်ခဲ့တယ်လို့ရွာသားတွေကပြောကြပါတယ်။ညောင်ဝန်းကျေးရွာနဲ့ငွေတောင်ကျေးရွာကဒေသခံ105ဦးကိုတက်မတော်ကတင်ထားတဲ့မြေတွေထဲမှာနေအိမ်ဆောက်လုပ်နေထိုင်ရာကနေဖယ်ရှားပေးစေလိုမှုနဲ့စင်ကူးမြို့နယ်တရားရုံးမှာတရားစွဲဆိုထားတယ်လို့ညောင်ဝန်းကျေးရွာကတောင်သူ60ကျော်ကိုလည်းတက်မတော်ပိုင်းမြေတွေထဲမှာဝင်ရောက်စိုက်ပျိုးလို့ဆိုပြီးရဲစခန်းမှာအမှုဖွင့်ထားပါတယ်။အဲဒီလိုတရားစွဲဆိုထားရာကနေငွေတောင်ကျေးရွာကတရားစွဲခံတောင်သူ10ဦးကိုတက်မတော်ဘက်ကညီနေအိမ်ကပေးမယ်မဖယ်ပေးရင်အမှုရှုံးကြီးထောင်ကျမယ်လို့ပြောဆိုညှိနှိုင်းခဲ့ရမှာတောင်သူတွေကလိုက်နာခဲ့တဲ့အတွက်အမှုကနေရုပ်သိမ်းပေးခဲ့တယ်လို့ရွာသားတွေကပြောကြပါတယ်။တရားလိုပြုလို့တရားစွဲဆိုထားတဲ့ဘိုးကြီးဝင်းစော်နိုင်ကတော့ချင်းချောပြောဆိုတာမျိုးမရှိပဲတောင်သူတွေကဖိတ်ရှားပေးမယ်ဆိုလို့အမှုကရုပ်သိမ်းပေးတာဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်တို့ကနေအိမ်တွေဖျက်ပေးပါလို့တရားစွဲတာဟုတ်။တရားစွဲတော့သူတို့ကနေအိမ်တွေဖျက်ပေးတယ်လေ။ပြီးတော့ထွက်ပြီးတော့ကျွန်တော်တို့အဲ့ဒါနဲ့တရားရုံးကိုဟိုပါပေါ့ပြန်ပြီးတော့ကျင်းလိုက်တာပေါ့။ဒီတရားပြန်10ယောက်ကကျွန်တော်တို့သူတို့နေအိမ်တွေဖျက်ပြီးဖြစ်တယ်ဆိုရင်ဒီပဲဆင်းရနေပြီးတော့အပြည့်ပြည့်ပြီးဘူးဆိုတော့တရားရုံးအားကိုခွင့်ပြုလိုက်တာပါကြီးရနှစ်ခုကတောင်သူတွေအပေါ်တရားဆွဲဆိုထားတဲ့အမှုကိုစတင်စစ်ဆေးနေပြီဖြစ်ပြီးရဲစခန်းမှာရဲစကြီးဥပဒေနဲ့အမှုဖွင့်ထားတာကိုတော့တရားရုံးဆက်တင်နိုင်တာမရှိသေးပဲရဲစခန်းကခေါ်ယူစစ်ဆေးတာတွေလုပ်နေပါတယ်ခင်ဗျာ